ကျောက်ရောက်လာကြတဲ့ပြည်သူတို့တော်ကိုစားပြီးကော်မတီဝင်များဝါရဲနိုင်ငံရေးလုပ်ဖို့ကံပင်များတန်တမာများအဖွဲ့ပြောဖို့ဝင်များနဲ့ဧည့်သည်များအားလုံးကျမ်းမာ၍ချမ်းသာကြပါစေကြောင်းဆုမွန်ကောင်းတောင်းပါတယ်ခင်ဗျာတရားဝါချစ်တဲ့ရှိကုနေ နိုင်ငံတော်၌ဒီမိုကရေစီရေးအောင်ကျွတ်တောင်းဆိုမှုကြီးမကြုံစဘူးထူးခဲ့စွာပေါ်ပေါက်ခဲ့ပါတယ်။ဒါကြောင့်ပြည်သူလူထုတို့ရဲ့လွင့်ဆန္ဒများကိုဖြည့်ဆည်းပေးနိုင်ရန်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုတည်ထောင်ခဲ့ဒီမှာယနေ့ဆိုလျင် 23 နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်။အဖွဲ့ချုပ်ကြီးတည်ထောင်ပြည်တော်ဒီမိုကရေစီရေးနှင့်လူခွင့်ရေးအတွက်ကြိုးပမ်းအားထုတ်နေကြတဲ့ဒီမိုကရေစီအဖွဲ့ချုပ်ရဲ့ခိပိုင်ကောင်းဆောင်များအပါအဝင်ဗဟိုလူပုံဆောင်ဖွဲ့ဝင်များပြည်내တိုင်းနှင့်မြို့နယ်စည်းရုံးရေးဖွဲ့ဝင်များအဖွဲ့ချုပ်ဖွဲ့ဝင်များဒီမိုကရေစီအားစုများတို့မှာ အမျိုးမျိုးသောအကြောင်းပြညာဖြင့်ဖန်စီထိန်သိမ်းခံခဲ့ကြပါရယ်ခင်းနေချုပ်ချမှုမျိုးမျိုးနှင့်အခက်အခဲအကြတဲ့များများမှမိမိတို့၏အသက်အိုးအိမ်စီးစိမ်နှင့်ဇီးပွားရေးလူမှုရေးပညာရေးကျမ်းမာရေးစသည့်မိသားစုဘဝရည်ရည်တို့ကို ယနေ့ထိကိုကျိုးစွအနစ်နာခံ၍တစ္ဆာတရားရှိသားကယက်တီခဲ့ကြသောအဖွဲ့ချုပ်အဖွဲ့များအားလုံးနှင့်တကွအားလုံးဒီမိုကရေစီအဖွဲ့များအားလုံးကိုချီးကျူးမှတ်တမ်းတင်ကြုံဂုဏ်ပြုလျက်ရှိပါသည်ထို့သောနေ့ကိုချင်းခင်းနေခြင်းများနှင့်လူသိခါချိုးနှင်ခြင်းများခံကြရလင်ကစား ဝေဇွန်ဆွေနွေရဲနှင့်အမျိုးသားပြန်လည်သိမြရေးတို့ကိုပေါ်ဖောက်လာနိုင်ရန်ကိုစွမ်းညံစွမ်းရှိသည့်ကြိုးပမ်းဆောင်ရွက်လျက်ရှိနေပါသည်။နိုင်ငံတော်သမ္မတဦးသိန်းစိန်နှင့်ဒေါ်အောင်ဆန်းစုကြည်တို့2019ခုနှစ်အောက်တိုဘာလ16ရက်နေ့ကတွေ့ဆုံကြခဲ့ပါသည်။ရင်းတို့တွေ့ဆုံရမှာတိုင်းပြည်နှင့် ပြည်သူလူထုအတွက်အကျိုးတကယ်ရှိစေမိလုပ်ငန်းများမှာပူပေါင်းဆောင်ရွက်နိုင်ရန်ရင်းရင်းနှီးနှီးပွင့်လင်းစွာဆွေးနွေးခဲ့ကြပါတယ်။ရင်းဆွေးနွေးချက်များကိုဝမ်းမြောက်အားရမှုရှိကြောင်းဒေါက်အောင်ဆန်းစုကြည်ကလည်းပဲဒေါက်အောင်ဆန်းစုကြည်ကလည်းရှင်းလင်းခဲ့ပြီးဖြစ်ပါတယ်။ဘိုလ်လှုပ်ဆောင်မှုဖွဲ့ကလည်းသဘောတူကြိုကြိုကြိုဆိုကြောင်းထောက်ခံကြေညာခဲ့ပါတယ်။ ဒါကြောင့်ယနေ့ကာလဟာအမျိုးသားဒီမိုကရေစီဖွဲ့ချုပ်အတွက်အရေးကြီးသောကာလတစ်ခုလည်းဖြစ်နေပါတယ်။နိုင်ငံရေးကြေလန်းသည့်များကိုသတိကြီးမားစွာထား၍လုပ်နေရသည့်ကာလဖြစ်ပါတယ်။အဖွဲ့ချုပ်ခေါင်းဆောင်များအချင်းချင်းသောဆိုလကောင်းဘိုလ်အလုံးမှုသောအဖွဲ့များနှင့်အဆင့်ဆင့်အစည်းအရုံးအဖွဲ့စည်းများရဲ့ကြားတွင်လကောင်းအပြန်လာလေးစားရေး အဖွဲ့ချုပ်ရဲ့စီမင်းစည်းကမ်းလုံထုံးလူနီများမူဝါဒလမ်းညွှန်များနဲ့အညီလောက်ကန်ဆောင်ရွက်ကြရန်အထူးလိုအပ်ပါတယ်။ပြည်내တိုင်းနှင့်မြို့နယ်စည်းရုံးရေးအဖွဲ့များကလည်းမြေသိအခက်အခဲအကြတဲ့များများမဆိုစီယုံရေးအရှိန်မြင့်တင်နိုင်ရန်လိုအပ်ပါတယ်။ပြည်သူလူထုရဲ့လူမှုဒုက္ခအဝဝကိုတန်းနိုင်နေမြ ဝန်ဝဲကူညီပံ့ပိုးပေးကြရန်နှင့်ပြည်သူလူထုနှင့်စင်စစ်မပြထိတွေ့ဆက်ဆံကြရန်အလွန်ရေးကြည့်ပါတယ်။အဖွဲ့ချုပ်ကြီးဖွဲ့စည်းတည်ထောင်ထားတဲ့ရင်းမှန်းချက်ပန်းတိုင်ရောက်ရှိအောင်ညီညွတ်မှုအင်အားဖြင့်လက်တွေ့အကောင်အထည်ဖော်နိုင်ရန်အားကုန်ခွန်အားသွန်ခွန်ဆိုင်ကြိုးပမ်းကြမှာဖြစ်ပါတယ်။ယခုအချိန်ကာလတွင်ဒီမိုကရေစီနှင့် လူ့အခွင့်ရရှိရေးအတွက်အဖွဲ့ချုပ်အဖွဲ့ဝင်များကမြေသိနည်းနဲ့မှစုစည်းညီညွတ်မှုကိုတော်လကောင်း
Silo Ninumu Dolagong, Joba Aramumia Dolagong, Losio Bazemi, Tigai Semi, Abio Aso, Abu Mumia, Mabulo Mijaya, a two loabare. What your woman Alongale, what your gongs on dons on to the year? Usamu, can you be? Mimido Yungi Yamago, Kangai, Meme, Swag and Lear, Subang, Ninun Dabi. Ajo Mande, Joba Sangue Jami, a ching up, Pitongi, Pyoja, Nigonjoa Bare.